ဒီ level 5ခုကဒီ metaphysics ontology ပေါ့ဗျာနောက်မြန်မာလိုဆိုရှိမှု data လို့ပြောတာရှိမှုဆိုတာ reality ပေါ့ဗျာstudy of reality ပေါ့ဗျာစစ်မှန်တရားတို့လေ့လာတဲ့ဘာသာရပ်ပေါ့ဗျာပြီးတော့တို့ဒီဗုဒ္ဓဒီဗိဓမာထဲမှာဆိုရင်တော့ရုပ်တရားနံတရားတွေနဲ့ပတ်သက်တဲ့တကယ်အစစ်မှန်ပရမတ္ထဒီတရားတွေနဲ့ပတ်သက်ပြီးတော့ Buddhist ontology လို့သုံးတာကျိုးဆောင်ရှင်းပြတဲ့ပတ်သက်မှာ Buddhist ontology ဆိုရင်Maya and Metta study of Maya and Metta ပေါ့ညာဆိုရင် ontology နဲ့ပတ်သက်တာညာဒီကပညာရှင်တွေတော့သူတို့လည်းသူတို့မြင်တာတွေသူတို့ပြောမှာပေါ့ညာပြီးတော့ဗုဒ္ဓစာပေမှာတော့ရှိပြီးသားတွေကဒီပေါ့ဒီ philosophy of mind and body ဆိုရင်ဒါဗိဓမတ္ထသင်္ဃဟကျမ်းထဲမှာဆိုရင်ဒါဇိုင်းဥရှိအောင်လို့ဥရှိစမ်းအောင်ပေါ့ဥရှိစမ်းအောင်ရေးခဲ့တဲ့ companion philosophy အဲ့ဒါဒီပါပါတယ်ညာ ontology နဲ့ပတ်သက်တာ metaphysics နဲ့ပတ်သက်တော့ metaphysics ဆိုတာတချို့ကြတော့လည်းပဲဟိုတက္ကဗေဒလို့ဘာသာပြန်တော့ David မျိုးထွက်လာတယ်တက္ကအတ္တကဝါစရောဖြစ်တော့ပြီးတော့တက္ကဗေဒလို့ဘာသာပြန်တာထက်ပြီးတော့ရှိမှုဗေဒပေါ့ညာအဲ့လိုဘာသာပြန်တာရှိတရားတွေကိုလေ့လာတဲ့ဘာသာပြန်ပေါ့ညာ epistemology တော့အတိတရားကိုလေ့လာတဲ့ဘာသာပေါ့သူက study of the theory of knowledge ပေါ့ညာ theory of knowledge ဆိုတာသိတယ်ဆိုတာဘယ်လိုသိတာတော့ပေါ့သိမှုတွေကိုလေ့လာညာပြီးတော့အာယုံနဲ့သိတာတွေရှိမှာပေါ့ညာစဉ်းစားပြီးသိတာတွေနောက်ကဘာဝနာအသိတွေလည်းရှိမှာပေါ့ဗျာအသိတွေကမျိုးလို့ရှိပေါ့ဗျာအဲ့တော့အဲ့ဒီအသိပညာဆိုတာကဘယ်လိုသိမှအမှန်တရားကိုသိမှနော်ဉာဏ်ယုံနဲ့သိတာလားဉာဏ်နဲ့ဘယ်လိုသိမှ insight knowing ဆိုတာဘယ်လိုဟာမျိုးလဲပေါ့ဗျာဒီပြီးတော့ဆရာဥရွှေအောင်အတ္တမတိအနတ္တတို့ဆိုတဲ့စာအုပ်မှာတော့ဗျာဝိပဿနာသိနဲ့သိမှသာအမှန်တရားကိုသိမယ်ဆိုတာအဲ့လိုဆရာကြီးကတော့လို့ရေးတယ်ဗျာတတိတော့ရဲ့ MA thesis တော့တတိတော့အဲ့လိုရေးဘူးတယ်ဗျာတတိတော့ကပြီးတော့ MA ကျောင်းသားဘွားတော့တပြီးတော့1986မှာတပြီးတော့ MA ကျောင်းသားပေါ့ဗျာအဲ့ဒီမှာဆရာဦးရွှေအောင်ကဒီသာသနာရေးဝန်ကြီးဌာနမှာသူကဒီညွှန်ကြားမှုချုပ်ပေါ့ညာဒီအေးမှာရှိတော့တပြီးတော့သွားပြီးတော့ကျောင်းတက်ရတယ်ဗျာဆရာဦးရွှေအောင်ဒီတော့ဆရာဦးရွှေအဲ့တုန်းကစာအုပ်ကတအုပ်ပဲရေးရတယ်အတ္တမတေနတ္တတုတ်တအုပ်ပဲရေးရတယ်စာအုပ်တွေအများကြီးရေးရတယ်အဲ့တော့ဆရာကြီးရဲ့စာအုပ်ထဲမှာဝိပဿနာသိဖြင့်သာမှန်တော့အသိကိုသိနေအဲ့ဒါ Buddhist epistemology ပဲဗျာ epistemology ဆရာကြီးအဲ့လိုရေးခဲ့တာပေါ့ဗျာတပည့်တော်လည်းပဲအဲ့ဒီဆရာကြီးရဲ့စာကိုအခြေခံပြီးတော့မှတပည့်တော်ရဲ့ MA ကျမ်းကိုဝိပဿနာပြီးပြင်တာသိနိုင်တော့မှန်တော့အသိကိုလေ့လာတင်ပြခြင်းဆိုဒါကြတော့တပည့်တော်တို့ရုပ်တရားနံတရားတွေပေါ့ဗျာဒီရုပ်သင်္ခါရနာမ်သင်္ခါရတွေကိုသင်္ခါရဓမ္မအရှိတရားတွေကိုပေါ့ဒီ ontology ကတော့သင်္ခါရအရှိတရားရုပ်သင်္ခါရသင်္ခါရဓာတ်တွေ ontology ဒါတွေကိုသိဖို့ဆိုလို့ရှိရင်ဝိပဿနာသိပြင်တာသိမယ်ဆိုတာကတပည့်တော်တို့ဒါတော့ Buddhist epistemology နဲ့ဒါ Buddhist epistemology နဲ့မတန်ကျေပြန့်နေဘုရားရှင်ပြတို့ဒီပဋ္ဌာန်းတရားတွေကိုတချို့က Buddhist epistemology မှာထည့်ထားတာမျိုးရှိတယ် conditional relation ဆိုပြီးတော့အဲ့လိုထည့်ထားတာလည်းရှိတယ်အဲ့တော့တော့ရှုတော့ပြောင်းနေတော့မတူကြဘူးပေါ့ဗျာနောက် logic ဗျာ logic ကတော့သောတပည့်တော်ဆွေးနွေးတဲ့နေရာမှာ logic တွေတော်တော်များများပါသွားတယ် logic က study of reasoning ဆိုပြီးတော့စဉ်းစားမှုတွေကိုပြီးတော့လေ့လာတဲ့ဘာသာစဉ်းစားဆင်ခြင်တဲ့အခါမှာရှင်းနောက်ညီညွတ်မှရှင်းနောက်ညီအောင်စဉ်းစားတတ်မှ logic ကိုညီခေါ်တယ်ဒါဆိုတော့ပြီးတော့ဆရာကြီးဒေါက်တာကမောင်ဝင်းသင်ကြားပေးတဲ့ပါတယ်ပြီးတော့စနစ်တကျစဉ်းစားတတ်မှ systematic thinking ဖြစ်မှာဗျာဒါပေမဲ့တပည့်တော်တို့ Buddhism မှာ Buddhist logic တွေရှိတယ်ဗျာပြီးတော့နောက်တိုင်းသားတွေရေးတဲ့ logic ရှိတော့ဒီဘက်ဒီထေရဝါဒကရှိတဲ့ logic တွေရှိတယ်တချို့ကဒီပရိစ္ဆေသမုပ္ပါကဒီကြောင်းကျိုးတရားတွေနဲ့ပတ်သက်တာဆို logicness Buddhist logic တို့ရေးထားတာလည်းရှိတယ်ဗျာဒါပေမဲ့တပည့်တော်တို့ဒီ Buddhist logic ကကြတော့ဒီတော့ကြောင်းကျိုးတရားတွေကိုအခြေခံပြီးရှေ့နောက်ညီညွတ်အောင်ကြောင်းကျိုးတရားကိုအခြေခံပြီးစဉ်းစားတဲ့စနစ်တွေလည်းရှိတယ်ဗျာသူတစ်ပြည့်ဆိုရင် conditional ဆိုတော့တပည့်တော်တို့ logic မှာဆိုလို့ရှိရင် valid ဖြစ်တယ်ဆိုတာဟာသူကကြတော့ဟိုအကယ်၍ရှေ့ဆိုတွေမှန်နောက်ဆိုလည်းမှန်ရမည်ဆိုတော့ conditional relation နဲ့သွားတာပေါ့ဗျာဒါတွေကဒီ validity ကိုစဉ်းစားအဲ့လိုတပည့်တော်တို့မှာကြတော့ conditional relation ဆိုတာရှိတာဟုတ်ဗျာ conditional relation တွေပဋ္ဌာန်းတရားတော်တွေမှာရှိလို့ဒီတုပစ္စယတတိနဲ့စဉ်းစားမယ်ဆိုရင်ဒီတောင်ဒီညောဒီလောဘကိုအခြေခံတဲ့လောဘနဲ့ပတ်သက်တဲ့အကျိုးဆက်တွေလောဘကိုအကြောင်းတရားနဲ့လောဘအကျိုးဆက်တွေကြောင့်ဒီတော့ဒီညောဆိုတာဆက်စဉ်းစားတဲ့အလေးကျင့်ပေါ့ဒါတွေလည်းပဲရှိတာလောကျင့်တဲ့စဉ်းစားလို့ရတယ်ရှိပါရှင်ပြကြမ်းပြုတ်မယ်ဆိုတာတစ်ခုချင်းဒီသူ့ရဲ့ frame တစ်ခုတော့ရှိရမှာပေါ့ဗျာဟိုရောက်ဒီရောက်ရေးလို့တော့မရဘူးပေါ့ဗျာ
ethics လည်းတူတူ ethics ကတော့တပည့်တော်တို့ဒီမှာကိုကျင်တရားဆိုတော့ ethics ကတော့တပည့်တော်တို့ကနောက်တိုင်းမှာတော့ theory တွေရှိတယ်ပေါ့ဗျာရလတ်ကိုအခြေခံတဲ့ result based theory ဆိုတာရှိတယ်ရလတ်ဒီကောင်းမှအကောင်းပဲပေါ့ဗျာဒီပြဗုဒ္ဓစာပေမှာတက်တော့ဒါကဒီဒုက္ခဝိပါကပေါ့ဒုက္ခဝိပါကဆိုတော့ဒုက္ခအကျိုးကျေးဇူးတွေရှိမှကောင်းမယ်ဆိုတာမျိုးက Buddhist ethics မှာရှိအဲ့ဒါကဒီ result based theory ကိုလက်မခံတဲ့တချို့ကကြတော့ principle based theory ပေါ့ဗျာဒီသူ့ရဲ့အကြောင်းတရားတွေကိုအခြေခံပြီးစဉ်းစားတာဗျာအဲ့ဒါတော့အနာဝိဇ္ဇအပြစ်မရှိခြင်းစိတ်ကောင်းစေတနာကောင်းရှိခြင်းဆိုတဲ့အဲ့ဒီ Buddhist ethics မှာအဲ့ဒါလိုအနောက်တိုင်းရဲ့အတွေးခေါ်တဲ့ဆက်ပြီးတော့အရှင်များတို့ကိုကြမ်းပြုမယ်ဆိုတော့ပြုလို့တော့ရပါတယ်ဗျာအဲ့ဒါကဒီ philosophy of X ဆိုတာကြတော့ဒီတော့ဒီ X ဆိုတဲ့နေရာမှာတခြားဒီ principle ဖြစ်တဲ့ဒီပေါ့ညာ philosophy of art philosophy of religion philosophy of science philosophy of history တို့အဲ့လိုမျိုးနေပေမဲ့သူတွေက philosophy ရှုထောင့်နဲ့စဉ်းစားတာမျိုးပေါ့ဒါဒီက philosophy နဲ့ပတ်သက်တဲ့ဒီကအခန်းကဏ္ဍကြီး၅ခုရှိပါတယ်ညာအဲ့တော့ဒီမှာတပည့်တော်တို့အခုချင်းလေးတော့တပည့်တော်သွားလိုက်မယ်ဒါလေးဆုံးအောင်သွားလိုက်ပါမယ်ညာအဲ့တော့ဒီ metaphysics နဲ့ပတ်သက်တဲ့မေးခွန်းတွေရှိတယ်ညာuniverse ကဘယ်လိုကနေစတယ်လဲဆိုတော့ဒီမှာကျတော့ပြီးတော့ဗုဒ္ဓစာပေမှာတော့စัจ java ရဲ့အစတို့အဆုံးတို့ဆိုတာဒါပြောရတော့မရှိပေါ့ဗျာဒါသူတို့ကတော့နောက်တိုင်းသားတွေတော့စဉ်းစားတယ်ပေါ့ဗျာသူတို့ကတော့ဘုရားသခင်ကိုလက်ခံတာရှိတယ်လက်မခံတဲ့ what ပတ်သက်တာစဉ်းစားတာရှိတယ်ဘုရားသခင်ရှိကြောင်းတည်ကြတယ်သူတို့မှလည်းရှိတယ်ဗျာအဲ့ဒါကဒီ nature of man ကကြတော့လူတွေရဲ့သဘာဝနဲ့ပတ်သက်ပြီးတော့လူတွေဟာသို့တော်ပြောတဲ့ဒီအကောင့်အစိုးနဲ့ပတ်သက်ပြီးတော့သူရဲ့သဘာဝဘယ်လိုမျိုးသူရဲ့သို့တော်ပြောတဲ့ဒီအကောင့်အစိုးနဲ့ပတ်သက်ပြီးတော့သူရဲ့သဘာဝဘယ်လိုမျိုးသူရဲ့အခြေခံပေါ့ဗျာဒီအကောင့်တာကများတယ်လားမကောင်းတာများတယ်လူရဲ့ human nature နဲ့ပတ်သက်ပြီးတော့ပြောတယ်ကျို့လေအကောင့်အစိုးတွေရောနေတဲ့လက္ခဏာရှိတယ်ဒီကလည်းဝေးတုံးကကောင်းတယ်နောက်တဖြည်းဖြည်းနဲ့ပတ်ဝန်းကျင်ရဲ့ရိုက်ခတ်မှုကြောင့်ဆရာကြီးဆိုးတွေဖြစ်နေဒါတွေသူတို့ရဲ့စဉ်းစားမှုတွေပေါ့ဗျာအဲ့ what is serve ကြတော့တပည့်တော်တို့ဒါလည်းဗုဒ္ဓစာပေမှာလည်းရှိတယ်ပေါ့ဗျာတပည့်တော်ကိုယ်တိုင်နဲ့စာရန်တစ်ခုရေးဘူးတယ်ဗျာတပည့်တော်စောစောကအရှင်ဗျာအရှင်ဇနကပတ်တဲ့တက်မှာတပည့်တော်ကျိုးတို့တက်ကမှာယုတ်ကုတ်ကုတက်ကလို့ရှိတယ်ယုတ်ကုတ်ကုဆိုတာကဒီလွန်ခဲ့တဲ့နှစ်ပေါင်း300လောက်ကတည်ထောင်ခဲ့တဲ့ဗုဒ္ဓတက်ကလို့ဗျာလွန်ခဲ့တဲ့နှစ်ပေါင်း300လောက်ကဂျပန်ဘုရင်ကိုယ်တိုင်တည်ထောင်ခဲ့တဲ့ကျိုးတို့မှာအရင်တော့ဘုရင်တွေနန်းဆိုင်ခဲ့တဲ့နေရာနှစ်ပေါင်း300ကျော်အဲ့တက်ကဆိုနှစ်ပေါင်း300ကျော်ဗျာအဲ့ဒီမှာတပည့်တော်ကအဲ့ဒီ2019တုန်းကသုတ္တနာစာရန်တစ်ခုပါတယ်အဲ့ဒီ concept of self ကိုတွားပြီးတော့စာရန်လုပ်တာအဲ့ဒီဒီတော့ကတော့ဒီသမဗဒတွေကအတ္တဝက်ကိုခြေခံပြီးတော့ရေးတာပေါ့ဗျာသမဗဒအတ္တဝက်နဲ့ပတ်သက်ပြီးတော့ကိုရှာတာအကောင်းဆုံးပဲဆိုတာမျိုးမင်းသား30ပြောဝသားထွေး29ပါးကတော့မိမပါတယ်တပါးတော့မိမပါကျွန်တော်သိပြီးသားပေါ့ဗျာတပါးမိမပါအင်္ဂလိပ်တယောက်ပေါ်လာရင်အဲ့ဒီမိန်းကလေးကသူ့ရဲ့ပစ္စည်းတွေကိုကျူပြီးတော့ထွက်ပြေးတယ်ကွာအဲ့ဒီမိန်းကလေးကိုလိုက်ရှာရင်းနဲ့တရားနဲ့လမ်းမှာတွေ့တော့သူဘယ်သူရှာတာလဲအဲ့ကောင်မလေးကိုရှာတာသူများကိုရှာအဲ့ကောင်မလေးကိုရှာမယ်ဆိုတော့ကိုရှာပါလားဆိုတဲ့အဲ့ဒီတုတ်တန်တရားကိုအခြေခံတယ်ပြီးတော့ဒီ concept of self ဆိုတာကိုရှာတယ်ဆိုတာဘာလို့နော်အတ္တသမပဏိဒီစဒီတက်ပေါ်ကြတဲ့ပြီးတော့ဒီအတ္တနောနာတော့အတ္တဆိုတာပတ်သက်ပြီးတော့ကိုသိဖို့ဆိုတာ know thyself ကိုရ know thy နောက်တစ်ခါတပည့်တော်ကတော့တပည့်တော်ရေးခဲ့တဲ့ကျမ်းထဲမှာဒီစေတနာနဲ့ပတ်သက်တာကိုရေးခဲ့တာပေါ့။ကိုစေတနာကိုသိဖို့ဘယ်လိုလုပ်မလဲ။စေတနာကိုသိဖို့ဆိုတာစေတနာအတ္တမဟုတ်ဘူး။စေတနာဆိုတာစေတသိက်ဖြစ်တယ်။ဒီစေတသိက်ကိုသိတယ်ဆိုရင်စေတနာဆိုရတဲ့ဖြစ်ပြီးပြတ်တတ်တဲ့သဘောသဘာဝရှိတယ်။ဒီဖြစ်ပြတ်တဲ့သဘောသဘာဝကိုသိလို့ရှိရင်ဒီကိုယ့်ရဲ့စေတနာနဲ့ပတ်သက်ပြီးတော့ဒီ mental phenomena တွေပေါ့ဗျာဒါတွေကိုတပည့်တော်အဲ့လိုမျိုးရေးခဲ့တာဒါ concept of self လို့စာရန်ရေးလို့ရတယ်ပေါ့ဗျာနောက်တစ်ခါဒီ mind and matter တော့ဒါရှင်များတို့ဒါသိပြီးသားရှင်များတို့ဒီမှာသူနဲ့ပတ်သက်တဲ့ဒီ sickness ကျုံရဲ့ဒီ phenomena လို့သုံးတယ်ဗျာဒီ phenomena of mind and phenomena of
body တို့မှ matter ပေါ့ဗျာသူတို့ရဲ့ဒီပေါ့ဒီ process တွေရတဲ့မှာသူတို့ရဲ့ဒီရှိတရားတွေကဘယ်လိုရှိတာလဲအဖြစ်တချို့အဖြစ်တရားလို့သုံးတာမျိုးရှိတယ်ပေါ့ဗျာဒီဘယ်လိုမျိုးဖြစ်ပြီးတော့ဘယ်လိုမျိုးပြတ်သွားမှာလဲဒါတရားဘယ်လိုမျိုးရှိတာလဲရှိတရားအနေနဲ့ reality နဲ့ဘယ်လိုမျိုးရှိတာအတာတို့တပိတော့စာရန်ရေးမယ်ရေးလို့ရတယ်ဗျာအဲ့တော့ဒီမှာတော့ free mind free will ဆိုတာပေါ့ဗျာဒီပေါ့ that free ဆိုတဲ့စကားလုံး if man free to mold his own destiny if he is we are stored in the world of the faith ဆိုတော့ဒါကြတော့ဗျာသူတို့တခါတလေမှာသူတို့ရဲ့ဒီပေါ့စဉ်းစားချက်ကလူတွေရဲ့စိတ်ဟာလွတ်လပ်မှုရှိတာဒါမှမဟုတ်လူတွေရဲ့ပြဋ္ဌာန်းခံတဲ့ပုံကိုလားဒါသူတို့ပြဿနာပါ free will ဆိုတာရှိလားပေါ့နော်ဟုတ်ကြပိုင်ခွင့်ရှိတာအဲ့ပတ်သက်ပြီးတော့ဒီကမ္မတက္ကရဓမ္မဒိဋ္ဌိဉာဏ်နဲ့စဉ်းစားမယ်ဆိုတော့ပြီးတော့ဆရာကသိန်းဆန်ကအဲ့လိုမျိုးပြီးတော့စဉ်းစားတာကျွန်တော်ဘက်မှာဒီအဲ့ဒီနာပတ်သက်တာဆက်ပြီးတော့ဆွေးနွေးပါမယ်ဗျာepistemology ရဲ့မေးခွန်းကတော့ဗျာthe nature of knowledge and criteria of knowledge ဆိုတာကအသိပညာတစ်ခုသိတယ်ဆိုဘယ်လိုသိတာလဲဗျာပြီးတော့သိတယ်ဆိုတာအာယုံသိတယ်ရှိမယ်စဉ်းစားပြီးသိတာတွေရှိမယ်ဆိုတော့ခုရှိတော့ပြောတဲ့ဒီဥပဒနာနဲ့နောက်ကကိုးကားသိတာရှင်းပြလို့ဆိုရှင်းပြလို့စာရန်ရေးတဲ့အခါမှာ reference တွေနဲ့ရေးရမယ်အဲ့ reference တွေကဖြစ်တော့ကိုးကားပြီးတော့သိတဲ့အသိတွေပေါ့ဗျာဒီလိုမျိုးဒါတွေနဲ့နောက်ကကျမ်းစာတွေ text ကိုသိပြီးတော့ authority နဲ့ပေါ့ဗျာ text authority နဲ့တပြည့်တော့ရေးတာမျိုးလည်းရှိမှာပေါ့ဗျာကျမ်းကိုကျမ်းကနေကိုးကားပြီးတော့သိတဲ့အသိတွေရှိအဲ့တော့တကယ်တရားအထုတ်တဲ့သူတွေကတော့ထွန်းပေါက်ပြီးသိတဲ့အသိပေါ့ဗျာ insight knowledge intuitive knowledge တွေရှိမှာပေါ့ဗျာဒါတွေတော့အသိပညာနဲ့ပတ်သက်တာတွေရောဒီလိုမျိုးခွဲခြားပြီးတော့လေ့လာတာ Buddhist epistemology လို့ခေါ်ပါတယ်နော် logic ကတော့စောစောကတပြည့်တော့သူဆွေးနွေးတဲ့တမှာ reasoning inference valid fallacy တို့ဆိုတာဒါ valid ကတော့ရှင်းနောက်ညီအောင်စဉ်းစားတော့ valid လို့ခေါ်တာပေါ့ရှင်းနောက်ညီအောင်စဉ်းစား fallacy ဆိုတော့အမှားဖြစ်တတ်တာမျိုးမှားတတ်တာပေါ့ကာတလီမှာတပြည့်တော်တို့ဟိုရှင်းနောက်မညီတဲ့မှားတွေပေါ့ကာတလီမှာတပြည့်တော်တို့ဒီခါစီမှာဟိုတပည့်တော်တို့တာမန်မြတ်ပြီးတော့ဖတ်တတ်တာဆိုပါလေတပည့်တော်သူတွေမှာဆိုလို့ရှိရင်ဟိုမနေ့ကတော့ဒီပေါ့ဗျာသွားရင်လာရင်နဲ့ဟိုလမ်းမှာပေါ့ဗျာဒီဟိုကိုနှစ်တဲ့ပေါ့ဗျာဒီမြင်နေတာလေးတွေတွေ့ကျင်တာလေးတွေမြင်ခဲ့တယ်ဆိုလို့ရှိရင်ဒါမနေ့ကတော့ကံကောင်းတယ်ဆိုမနေ့တုန်းကကံကောင်းတယ်ဒီနေ့လည်းကံကောင်းအောင်မလားဟိုကံကောင်းတာနဲ့ပတ်သက်ပြီးတော့ပေါ့ဗျာကိုတွေ့ကျင်တာလေးတွေတွေ့ရလို့မို့ကံကောင်းတယ်ဆိုတော့အကြောင်းအကျိုးနဲ့ပတ်သက်ပြီးတော့စဉ်းစားတာမဟုတ်ဘဲနဲ့ကိုမြင်နေတာကိုတွေ့နေတာလေးတွေနဲ့ဆက်သက်စဉ်းစားတယ်ဆိုရင်ဒါအကြောင်းအကျိုးအခြေမခံတာမခိုင်လုံးနဲ့စဉ်းစားချက်တွေအမှားတွေများမှာပေါ့ရှင်များတို့စာနာရေးတဲ့အခါမှာလည်းပဲကိုအထင်အမြင်တွေနဲ့ရေးတဲ့ဆိုရင်ဒါ fantasy တွေဖြစ်မှာဖြစ်ကြတယ်တကယ်အထိုင်လုံးအထောက်ထားတွေနဲ့ရေးမှတ်တာဘယ်လိုဖြစ်တာပေါ့ခိုင်လုံးနဲ့တက်တဲ့တက်နဲ့ရေးမှာဘယ်လိုဖြစ်နော်ကိုရဲ့အတွေ့အကြုံအထင်တွေနဲ့ရေးမယ်ဆိုရင်ဒါ fantasy တွေနဲ့ကျူးနမှာနဲ့ပေါ့ပြအဲ့ဒါကိုဆိုလို့ logical system တွေနဲ့အကြောင်းရေးဖို့လိုတယ်ပေါ့ဗျာနောက် formal system တွေနဲ့ရေးဖို့လိုတယ်ပေါ့ဗျာဒါကခိုင်လုံတဲ့ဒီပုံစံပြုတ်တာပုံစံချတာမျိုးပေါ့ပုံစံချတာရှင်းပြတဲ့ methodology ဆိုပုံစံချတာသူတို့ကနာစာရန်တခုရေးမယ်ဆိုရင် research methodology တွေမှာကျုံးရတာသူက formal system တခုရှိရတယ်ဗျာအဲဒီ system ထဲမှာရှိမှသာပြီးတော့စာရန်တခုပါရှင်းအောင်ညီပြီးတော့ဒါလက်ခံနိုင်တဲ့စာရန်တခုဖြစ်တယ်ပေါ့ဗျာအဲ့ဒါကတော့တပည့်တော်တို့ဒီစောစောပြောတဲ့အမှားအမှန်တွေအကောင်းဆိုးတွေကိုခွဲခြားပြီးတော့မှတပည့်တော်တို့အပြုအမူတွေနဲ့ပတ်သက်ပြီးတော့တန်ဖိုးဖြတ်တဲ့ဟောလေ့လာတော့ ethics ကိုခေါ်တယ်ပေါ့ဗျာဒါပေမဲ့တပည့်တော်တို့ခုနိုင်ငံတကာမှာတော့တပည့်တော်တို့ ethical program တွေတော့အများကြီးပေါ့ဗျာဒီတပည့်တော်တို့ဒီ suicide လုပ်တဲ့ suicide လုပ်တဲ့အခါမှာပေါ့နော်ဒါ ethical ဖြစ်လားမဖြစ်လားဒါတွေကရှိမှာပေါ့နောက်တစ်ခါဒီmercy killing ပေါ့ mercy killing ဆိုတာတချို့ဒီစေပညာဆူတော့တချို့ဆရာဝန်တွေကလူနာတွေယောဂခံစားနေရတာမကြည့်ရလို့ပေါ့တချို့လူနာရဲ့သဘောတူညီချက်နဲ့ဆိုဆေးထိုးပြီးတော့တက်လိုက်တာဆို mercy killing ပေါ့ mercy killing ဆိုတပြည့်တော့ဒီဒါ ethical ဖြစ်လားမဖြစ်ဘူးလားဒါသူတို့ရဲ့ဆရာဝန်တွေမှာဒီ medical ethics နဲ့ပတ်သက်တာတွေစဉ်းစားတာတွေရှိတာပေါ့ညာအဲ့တော့ကဒီစီဝါရေးမှာလည်းအတူတူပဲဒီ business ethics မှာလည်းသူစဉ်းစားတာတွေရှိတာပေါ့ညာစီဝါရေးလုပ်တဲ့အခါမှာတကယ်ကိုပဲကိုယ့်ရဲ့ကိုကြိုးစီးပွားချက်တဲ့အခါမှာပေါ့ညောင်ထိခိုက်နေအောင်လုပ်တာမရှိတာဒါ unethical business တွေဖြစ်တာညာဒါကစီးပွားရေးနဲ့ပတ်သက်တဲ့ business ethics ရှိမယ်နော် administrative ethics ရှိသေးတယ်ဗျာဒီအုပ်ချုပ်ရေးကနိုင်ငံတွေကိုအုပ်ချုပ်တဲ့အခါမှာအစိုးရကောင်းတရားဖြစ်ဖို့ဆိုရင်
ပြည်သူလူထုရဲ့ယုံကြည်မှုရှိမှဆိုရကောင်းတရားဖြစ်မှာ trust building နဲ့ပတ်သက်တဲ့ ethics မှာပါနော်ဒါကတပည့်တော်တို့ဒီဗုဒ္ဓသာသနာနဲ့ပတ်သက်တဲ့ ethics ကတော့တပည့်တော်တို့ဒီဝိသုဒ္ဓိမဲ့ဒီမှာဝိသုဒ္ဓိမဲ့မှာသီလပိုင်းပေါ့ဗျာဒါတွေဘာကျူးဆိုတဲ့စကားလုံးသုံးတာတွေရှိပါတယ်ဗျာဆရာဥပိမောင်တင်ဘာသာပြန်နဲ့ဒီပေါ့ဗျာဝိသုဒ္ဓိမဲ့စာအုပ်မှာဆိုရင်ဆရာကြီးကဒီသီလပိုင်းကိုဘာကျူးလို့ဘာသာပြန်တာရှိတယ်ဒါတော့တပည့်တော်တို့နောက်ပိုင်းကျရင်ဘာကျူး ethics ကသက်သက်ရှိပါတယ်ဗျာနောက်ပိုင်းကျရင်တပည့်တော်လည်းဆက်ပြီးတော့ဆွေးနွေးပါမယ်ဗျာဒီ philosophy of X ဆိုတာတော့ဗျာတပည့်တော်တို့ဒီမှာတော့ဒီ philosophy of art တို့ philosophy of theology တို့ philosophy of religion တို့ philosophy of science တို့ philosophy of history တို့ philosophy of education တို့ပေါ့ဗျာသူရဲ့ discipline တွေကိုဒါတဲ့ဘက် philosophy ရှုတော့နေစဉ်းစားပြီးတော့ဝေဖန်သုံးသပ်တဲ့ဘာသာရပ်ပါဗျာအနုပညာဘာသာရပ်အနုပညာနဲ့ပတ်သက်ပြီးတော့ပြီးတော့ဗျာတွေပါအနုပညာဘယ်လောက်မြောက်လဲပေါ့ဗျာပကြီးကားတွေအနုပညာဘယ်လောက်မြောက်လဲဗျာအဲ့ဒါမျိုးစဉ်းစားတာမျိုးနောက်တစ်ခါဟိုဗုဒ္ဓရဲ့ဒီဗုဒ္ဓဒီစင်တုတော်တွေမှာကျတော့ဒီပြဘုဒ္ဓရာတွေရှိတာဘုဒ္ဓရာတွေမှာကျတော့အနုပညာမြောက်တယ်လို့တော့ပါတယ်လေသုံးတာရှိတယ်။ကျတော့ဒီပေါ့ဗျာဒီဘုဒ္ဓရာနဲ့အခြေခံတဲ့ပေါ့ဗျာဒီမင်းကြီးကတော့ငါနေရတော့ကတတိတော့ဟိုပေါ့ဗျာဒီဓမ္မစကြာမှုနဲ့ပတ်သက်တာလှမ်းပြီးတော့ဓမ္မစကြာတရားဟောတဲ့ဟာကအနုပညာလက်ရနေတဲ့သုံးတယ်လို့ဒီတရားရဲ့ပေါ့ဗျာတရားနဲ့ပတ်သက်ပြီးတော့ဒါတိအောင်နားလည်အောင်ပြောတဲ့အတိတ်တွေလည်းပါတယ်ဆိုတော့ Buddhist art and archaeology ဆိုတဲ့ဒီပေါ့ဘာသာကြလည်းတတ်ရှိတာဟုတ်ပြီ။အဲ့တော့ဒီမှာလည်းပဲတပည့်တော်တို့ကဗျာတို့ပကြီးတို့စတဲ့အနုပညာလက်ရာတွေနဲ့ပတ်သက်တာတွေဝေဖန်တယ်ဆိုလို့ရှိရင်လည်းပဲတပည့်တော်တို့ကဒီ philosophy art ကိုတပည့်တော်တို့အသုံးပြုတာရှိပါတယ်။ religion နဲ့ဒီဘာသာပေါင်းစုံလေ့လာတဲ့အခါမှာ philosophy religion ရှုတာနဲ့လေ့လာတာရှိပါတယ်။ education နဲ့ဒီလိုပဲပေါ့ဗျာ။ education နဲ့ပတ်သက်တဲ့ philosophy ဒါတော့တိကျဘာသာရပ်တွေဖြစ်သွားတယ်ဗျာ။ဒါဆိုတပည့်တော်ဒါတော့ကဏ္ဍ၅ခုကတော့ပြီးသွားပြီဗျာ။ဒီကဏ္ဍ၅ခုနဲ့ပတ်သက်ပြီးတော့ဒါမြန်ဆွေးနွေး